ရွှေပြည်အေးမျိုးသစ်ကိုပြန်လည်သိမ်းယူနိုင်ဖို့စစ်ကောင်စီတပ်နဲ့ SNA ပူးပေါင်းတပ်တွေကလေကြောင်းပစ်ကူယူကအင်အားအလုံးရင်းနဲ့ပြန်လည်ထိုးစစ်ဆင်နေတယ်လို့ PDF တာဝန်ရှိသူကပြောပါတယ်။ခွန်စုံသတင်းပေးပို့ထားပါတယ်ရှင်။စကိုင်းတိုင်းခန်းကြီးခရိုင်ဟုံးလင်းမြို့နယ်ရွှေပြည်အေးမြို့တစ်ကိုပြည်သူ့ကာကွယ်တပ်ပေါင်းစုတွေကဖေဖော်ဝါရီလ1ရက်နေ့ကလေးကထိုးစစ်ဆင်သိမ်းပိုက်ထားပါတယ်။ PDF တပ်ပေါင်းစုတွေကထိန်းထားတဲ့ရွှေပြည်အေးမြို့တစ်ကိုပြန်လည်သိမ်းယူနိုင်ဖို့စစ်ကောင်စီတပ် SNA ရှမ်းပြည်တပ်နဲ့ပြူစောတီပူပေါင်းတပ်တွေကလေကြောင်းပစ်ကူယူကအင်အားအလုံးရင်းနဲ့ပြန်လည်ထိုးစစ်ဆင်နေတယ်လို့ PDF တာဝန်ရှိသူကပြောပါတယ်ပြူစောတီရဲ့စစ်ကောင်စီတွေပေါင်းထိုင်ထားတဲ့စကန်ကုန်းကနေကျွန်တော်အနီးကအမီတာ150လောက်ကြီးကပ်ပြီးပြီဒါပေမဲ့သူတို့ကလေကြောင်းပစ်ကူပစ်ပြီးအချိန်မှာတရရပြန်တက်လာတယ်အဲ့တော့သူတို့ကကျွန်တော်တင်ခိုင်းနေအောင်ပြန်စီးအဲ့တော့နောက်ပိုင်းကျတော့လင်းပစ်ကူရက်သွားတဲ့အချိန်မှာကျွန်တော်ကပြန်ထိုးအဲ့လိုမျိုးသူထိုးပူထိုးနေတာထိုးနေရတဲ့အခြေအနေဖြစ်ပါတယ်။တဏ္ဏဘက်ကိုစစ်ကြောင်းထိုးတဲ့ဒီတမ20နှစ်ပေါ့နော်စစ်ကောင်စီတပ်ဖွဲ့တွေအယောက်60ရဲ့အပီဆိုတီရေကရေချောင်းနဲ့ကူးကူးပြီးတော့ညီငါးကနေကျွန်တော်ရှိသေးကိုထိုးတက်တယ်။ကုံမင်းကလာတဲ့ SNE နဲ့စစ်ကောင်စီပူးပေါင်းတပ်ဖွဲ့အင်အားခမန်းကြီး150ဒါနှစ်ကြောင်းကျွန်တော်တို့စစ်ကြောင်းကြောင်းနဲ့ထိုးစစ်ဆင်နေ။အားကြောင့်မလို့ကျွန်တော်တို့ကရှိသေးနဲ့လက်ရှိမဝေးတဲ့ဒီနေရာမှာဒါခြေကုပ်ယူထားပါတယ်။ရှူပီးမြို့တမှာလက်ရှိဖြစ်ပွားနေတဲ့အပြန်အလှန်ထိုးစစ်တွေအတွင်းစစ်တပ် SNA နဲ့ပြူစောတီပူးပေါင်းအဖွဲ့ဘက်ကတေဆုံးတန်ရာရတာရှိတယ်လို့ PDF ဘက်ကမကြဆုံးသင့်ပဲကြဆုံးရတာရှိခဲ့တယ်လို့လည်းဆိုပါတယ်ပြူစောတီနဲ့စစ်ကောင်စီကိုစစ်ကူလာတဲ့ SNA တွေ4ယောက်ကြတယ်လို့ကျွန်တော်တည်ထားတယ်ပြီးတော့စစ်ကောင်စီက10ယောက်တန်ရာရစစ်ကူနေတယ်ပြူစောတီနဲ့ SNA ပေါင်းလိုက်ရင်တော့ဒါစစ်စေးရုံမှာ30လို့ကျွန်တော်တည်ထားတယ်။အဲစစ်စေးရုံမှာမလောက်လို့ပြတင်တရားပြည်သူစေးရုံဟိုမင်းပြည်သူစေးရုံမှာ15ယောက်စေကူတာနေလို့ကျွန်တော်တည်ထားပါတယ်။ကျွန်တော်ဗီဒီယိုတပေါင်းစုအနေနဲ့က2ယောက်ပေါ့တည်နေမှာ။ဒီတနေ့ဖေဖော်ဝါရီ2ရက်နေ့မှာကျွန်တော်ရဲဘော်တယောက်မကြတင်ပဲနဲ့ကြဆုံးသွားတာဖြစ်ပါတယ်။ကျွန်တော်ဒီကိစ္စနဲ့ပတ်သက်ပြီးတော့လည်းဖြေရှင်းဖို့ကျွန်တော်ပြောထားရှိပါတယ်။ရွှေပြည်မြို့တစ်ကတိုက်ပွဲအတွင်စစ်ကူလာပို့တဲ့စစ်တပ်ရဟန်းတစ်စင်းကိုပြစ်ခတ်နိုင်ခဲ့တယ်လို့အန်ယူဂျီကထုတ်ပြန်ထားပါတယ်။တိုက်ပွဲကြောင့်မြို့ကန်ပြည်သူများစုစစ်ဘေးတန်းရှောင်နေကြရပါတယ်။ဟ ோம் လင်းဖောင်းပြန်လမ်းမိုင်းအလုံးကိုယာယီအသုံးမပြုကြဖို့ပြည်သူတွေကို PDF တွေကတတိပေးထားပါတယ်။ကျွန်တော်ခွန်စောဦးပါ။